ရွေးကောက်ပွဲကာလအတွင်းတာဝန်ထမ်းဆောင်ခဲ့ကြတဲ့လာရှုမျိုးကအထူးရဲတပ်ဖွဲ့ဝင်တွေကိုဂုံပြုမှတ်တမ်းလွှာပြီးပေးခဲ့ပါတယ်ခွန်ဇော်ကသတင်းပေးပို့ထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုမျိုးနယ်အတွင်းမှာရွေးကောက်ပွဲကာလအတွင်းအအောင်မြင်မြင်တာဝန်ထမ်းဆောင်ခဲ့ကြတဲ့အထူးရဲတပ်ဖွဲ့ဝင်တွေကို2015လာရီပေးအပ်နေတာပါဒီရွေးကောက်ပွဲကျင်းမှာတော့လာရှုမျိုးနယ်မှာလုံခြုံရေးနဲ့ပတ်သက်လို့သုံးတရာအမှားယွင်းမရှိဘူးအားလုံးအကောင့်ထဲပေါ်ဆောင်ရွက်ပေးနိုင်ခဲ့တယ်အေးအေးချမ်းချမ်းနဲ့လည်းဒီနယ်ပေးတဲ့လုပ်ငန်းတွေကကြီးမြောက်ခဲ့တယ်အဲ့တော့ဒီအထူးရဲတွေကတာဝန်ကျေပွန်မှာထမ်းဆောင်နိုင်တဲ့အပေါ်မှာအတိမတ်ပြုပြီးတော့ပေးတာဖြစ်လို့ရေကြောက်ကနေပြီးတော့ပေးတဲ့ဂုံမြင့်
ကျွန်တော်တို့အခု2020ခုယူကောက်ပွဲမှာတာဝန်ထမ်းဆောင်ခဲ့ကြလူတွေဖြစ်ပါတယ်ကျွန်တော်တို့အခု2020ခုယူကောက်ပွဲမှာဒီအထူးရဲ့တပ်ဖွဲ့ကကုမပနာဦးဆုံးစတင်ပြီးတော့ပလန်ခင်းတဲ့အတွက်ပေါ့နော်နောက်ပြီးတော့လက်ဆန္ဒရှင်တွေကိုအေးချမ်းချမ်းနဲ့မဲပေးနိုင်အောင်ကျွန်တော်တို့မှာတာဝန်ယူပြီးဆောင်ရွက်ပေးရတဲ့အတွက်အထူးပဲဝမ်းသာပါတယ်ခင်ဗျအခုလိုဂုဏ်ယူပေးတဲ့အတွက်ကျွန်တော
သိရပါဗျာ။ကျွန်တော်ခွန်စောဦးပါ။